မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Gracious Mathematics 1သင်္ချာအတွက်1ရဲ့အခန်း1ကလေ့ကျင့်ခန်း1တသမ3ကိုရှင်းပြဖြစ်ပါတယ်အဲလေ့ကျင့်ခန်း1တသမ3ကိုမရှင်းခင်မှာသူ့ကိုဘယ်လိုမျိုးတွက်ကြမလဲဆိုတာသိဖို့အတွက်သူ့ရဲ့အရှိအာသိရမယ့်အချက်တွေကိုရှင်းရမှာဖြစ်ပါတယ်အဲတော့1တသမ3မြောက်ချင်းလုံထုံဆိုင်ရာဂုဏ်သတ္တိများကျမတို့အရှိမှာဒီအပေါင်းဖလှယ်ရာဂုဏ်သတ္တိတို့အပေါင်းဖက်ဆက်ရာဂုဏ်သတ္တိတို့အပေါင်းထပ်တူရာဂိန်းတို့ဆရာမသိမိပါပြီနော်အခုတော့ဆရာမကမြောက်ချင်းလုံထုံဆိုင်ရာဂုဏ်သတ္တိများကိုသင်မှာဖြစ်တယ်အဲ့တော့1တသမ3တသမ1ကအမြောက်ဖလှယ်ရာဂုဏ်သတ္တိနော်အမြောက်ဖလှယ်ရာဂုဏ်သတ္တိဆရာမတို့အရှိမအပေါင်းဖလှယ်ရာဂုဏ်သတ္တိကိုသင်ခဲ့တယ်နော်ဂိန်းနှစ်ခုကိုပေါင်းတဲ့အခါမှာရှေ့နောက်အစီအစဉ်ဟာအရေးမကြီးဘူးစိုက်တာကိုအရှိမထားလို့ရတယ်လို့သင်ခဲ့တယ်အဲ့ဒါကအပေါင်းဖလှယ်ရာဂုဏ်သတ္တိဂိန်းတစ်ခုပေါင်းတဲ့အခါမှာအခုတော့အမြောက်ဖလှယ်ရာဂုဏ်သတ္တိကိုသင်မှာဖြစ်တယ်။အဲ့တော့ဂိန်းများကိုမြောက်ရာတွင်နဲ့ဂိန်းထားရှိသည့်အစီအစဉ်သည်မြောက်လက်ရှာရာတွင်အရေးကြီးလားမကြီးလားဆိုတာကိုလေ့လာကြမယ်။ဥပမာ27ရဲ့ပြီးတော့18ရဲ့အဲ့ဒီနှစ်ခုနော်တို့ဤမြောက်လက်ကိုရှာရာတွင်တဲ့တို့နှစ်ခုကိုမြောက်တဲ့အခါမှာတဲ့27ကို18ဖြင့်မြောက်သည်ဖြစ်စေ18ကို27ဖြင့်မြောက်သည်ဖြစ်စေမြောက်လက်တံပိုးအတူတူပင်ဖြစ်သည်တဲ့ဂိန်းဤရှေ့နောက်အစီအစဉ်သည်အရေးမကြီးပါတဲ့ဆိုလိုသည်မှာ21ပေါ့နော်27အမြောက်18အဲ့ဒီအဖြေနဲ့18အမြောက်27ရဲ့အဖြေနဲ့ညီတယ်တဲ့ညီတယ်တဲ့အဲ့တော့ထိုအချက်သည်တဲ့မိသည့်အပြည့်ဂိန်းနှစ်ခုအတွက်မစုမှန်နေတဲ့ဒါကြောင့်မို့လို့ထို့ကြောင့် A နှင့် B တို့သည်အပြည့်ဂိန်းနှစ်ခုဖြစ်လျင် A အမြောက် B ညီမျှခြင်းဟာ B အမြောက် A ဖြစ်တယ်။ဒါဆိုလို့ရှိရင်ဂိန်းနှစ်ခုကိုမြောက်တဲ့အခါမှာလေအစီအစဉ်ထားပုံထားနေရအရေးမကြီးဘူး။ကြိုက်တဲ့ဂိန်းကိုအရှိမထားလို့ရတယ်လို့ပြောတာဖြစ်တယ်။ဒါဘာဂုဏ်သတ္တိလဲဆိုရင်သူကအမြောက်မို့လို့အမြောက်ဖလှယ်ရဂုဏ်သတ္တိဒါလို့ဒီအလယ်မှာအပေါင်းခံလိုက်မယ်ဆိုရင်တော့အပေါင်းဖလှယ်ဂုဏ်သတ္တိပေါ့နော်ဒီမှာတော့အမြောက်ခံတာမို့လို့အမြောက်ဖလှယ်ဂုဏ်သတ္တိဤဒီကိုအပြည့်ကိန်းများအတွက်အမြောက်ဖလှယ်ဂုဏ်သတ္တိဟုခေါ်သည်ဒါကြောင့်မို့လို့ကျွန်တော်သိရဖို့က A အပေါင်း B ဒါပြန်နှွေးပြရနော်ညီမချင်းဒီဘာနဲ့တူပဲလဲ B အပေါင်း A နဲ့တူတယ်ဒါကိန်းနှစ်ခုပေါင်းချင်းသူကဘာလဲအပေါင်းဖလှယ်ဂုဏ်သတ္တိအဲ့လိုပဲနဲ့ Aအမြောက် B ဆိုရင်ရောဘာနဲ့ညီမလဲ B အမြောက် A နဲ့ညီမယ်သူကအဲ့ဒါဘာလဲဂိန်းနှစ်ခုမြောက်ချင်းသူကြဘယ်လိုခေါ်မလဲအမြောက်ဖလှယ်ရာဂုဏ်သတ္တိလို့ခေါ်တယ်အဲ့တော့ဖလှယ်ရာဆိုတာဂိန်းနှလုံးနော်အပေါင်းဖလှယ်ရာဆိုဂိန်းနှစ်ခုပေါင်းတာအမြောက်ဖလှယ်ရာဆိုဂိန်းနှစ်ခုမြောက်တာအဲ့တော့ဂိန်းနှစ်ခုကိုမြောက်တဲ့အခါမှာဂိန်းနှစ်ခုပေါင်းတဲ့အခါမှာသူတို့ရဲ့ရှေ့နောက်အစီအစဉ်ဟာအရေးမကြီးဘူးကြိုင်နှစ်သက်သက်လို့မြောက်လို့ရတယ်အဖြစ်တူပါတယ်တဲ့နောက်ကအမြောက်စရာနဲ့တခါစစ်ကြည့်မယ်ပထမအပြည့်ကိန်း၅လုံးကိုအသုံးပြု၍အမြောက်စရာတစ်ခုကိုတိဆောက်ပြီးအမြောက်ဖလှယ်ရာဂုဏ်သတ္တိကိုပုံမရှင်းလင်းစွာလေ့လာနိုင်ပြီဖြစ်ပါသည်အရှိမနဲ့ကျွန်တော်တို့အပေါင်းစရာနဲ့ရှင်းခဲ့ရနော်အခုကအမြောက်ဆိုတော့အမြောက်စရာနဲ့ရှင်းရတာပေါ့ဒါဆိုဒီမှာစရာလေးပေးရတယ်အမြောက်စရာမို့လို့ကျွန်မသည်ဒီစရာမှာဘာလေးရလဲအမြောက်ရရတယ်ပထမဦးဆုံးအပြည့်ကိန်း၅လုံးမို့လို့3 1 2 3 4ဆိုတဲ့ကဏ္ဍ၅လုံးသုံးရတယ်ဒီဘက်ကလည်း3 1 2 3 4ဆိုတဲ့ကဏ္ဍ၅လုံးသုံးရတယ်ဒါကပထမဦးဆုံးအပြည့်ကိန်း၅လုံးကဘာလဲဆိုရင်3ရဲ့1ရဲ့2ရဲ့3ရဲ့4ရဲ့လို့ပြောတာဖြစ်တယ်ဘာကြောင့်လဲဆိုရင်အပြည့်ကိန်းဆိုတာ3ကနေစပြီးတော့ခေါ်ရတာဖြစ်တယ်ဒါဆိုလို့ရှိရင်ဆရာတို့ကဒါကိုလေ့လာပြီးတော့ဒါဇေယတိတသမနှင့်ဒါအမြောက်ဇေယဖြစ်တယ်။ဒါကိုပထမဂိန်းလို့ခေါ်မယ်။ဒီဘက်ခြံကိုဒုတိယဂိန်းလို့ခေါ်မယ်။ဒီနားလေးပြောရနော်။ဒီ3ညရဲ့ဒီ1ရဲ့ဒီ2ရဲ့ဒီ3ရဲ့ဒီ4ရဲ့ပထမဂိန်းပေါ့။ဒီ3ညနဲ့ဒီ1နဲ့ဒီ2နဲ့ဒီ3နဲ့ဒီ4နဲ့ဒုတိယဂိန်းဒီအလယ်ကအဖြေကြီး။ဒါလေးကနောက်ပြီးဆရာရှင်းပြမယ်နော်။အဲ့တော့အထက်ပါအမြောက်ဇေယကိုကြည့်လေရင်နဲ့ပင်မတောက်ဖြတ်မြင်းဤတစ်ဖက်တစ်ချက်ရှိဂိန်းများသည်အပေါင်းစရာမှာကဲ့သို့ပင်ခေါချိုးညီချောင်းတွေ့ရတယ်။ဟုတ်ပြီနော်။ပြောညာတိပေကထို့ပြင်လို့ဆက်ပါမယ်နော်။တိအမြောက်၃ည။တိအမြောက်၃ည။တိ၃ည၄ဘလောက်ပဲလေ။၃ညပဲနော်။၃ညအမြောက်၁။၃ညတလီကလည်း၃ညပဲ။ဒါဆိုရင်တိအမြောက်၃ညနဲ့ဘာနဲ့ညီရလဲ။၃ညအမြောက်၁နဲ့ညီတယ်တဲ့။အဲ့လိုပဲနှစ်အမြောက်၁။နှစ်အမြောက်၁။နှစ်ညတစတိပေကပထမကိန်းက၂၊ဒုတိယကိန်းက၁လို့ပြောတယ်နော်။ဘာကြည့်လိုက်ရလဲပထမကိန်းကဘာလဲ1ဒီမှာစပြမယ်နော်ဒီမှာဆိုပထမကိန်းက1ဒုတိယကိန်းကဘာလဲဆို1
အဲသူတို့နှစ်ခုမြောက်တဲ့အဖြေကဘာမှရှိတယ်ဆိုရင်ဒီမှာရှိတယ်ဆိုချလိုက်လို့ရှိရင်ဒီမှာဒီနေရာလေးအဲနှစ်ရတယ်ဟုတ်တယ်နော်ပထမကိန်းရ2ဒုတိယကိန်းရ1မြောက်တဲ့အဖြေကနှစ်ရတယ်အဲ့ဒီအဖြေကဒီမှာအဲ့ဒါဒီမှာကြည့်အောင်နှစ်အမြောက်1ကိုရတဲ့မြောက်လိုက်တဲ့အဖြေကဘယ်လောက်လဲ1ဒါဆိုရင်1အမြောက်11အမြောက်1ကလည်း1ပဲမဟုတ်လားအမေတို့ကမဇာကြီးကန်လို့ဇာမဇာကိုပြရတာတိအမြောက်နှစ်ဆိုတော့ပထမကိန်းက1ဒုတိယကိန်းက2လို့ပြောတာဒါဆိုပထမကိန်းကဒီမှာ1ဒါပထမကိန်း1ဒုတိယကိန်းက2ဆိုတော့ဒီမှာဒုတိယကိန်းကဒီမှာ2တို့နှစ်ခုမြောက်တဲ့အဖြေကဒီနေရာလေး2ဒီလိုပြောတာဒါကြောင့်မို့လို့ဒီအမြောက်ဇာကိုကြည့်တဲ့အခါကျရင်ဒါကိုနားလည်သွားတာက1အမြောက်3ညနဲ့3ညအမြောက်1ရဲ့အဖြေတူသလို2အမြောက်1နဲ့1အမြောက်2ရဲ့အဖြေတူတယ်ဒါဆိုရင်3အမြောက်1နဲ့2အမြောက်3နဲ့တူတယ်၄အမြောက်၃နဲ့အဖြေနဲ့၃အမြောက်၄ရဲ့အဖြေနဲ့တူတယ်เนาะဇာတ်ကိုကြည့်ပြီးတော့ပြောတာပေါ့ကိုကတော့ကိုအလီစဉ်းစားလိုက်ရတယ်၃နှစ်၄ရ၆နှစ်၃နှစ်ရ၆ဆိုတော့၃အမြောက်၂နဲ့၂အမြောက်၃နဲ့အဖြေတူတယ်၄၃နှစ်ရ၁၂၃၄နှစ်ရ၁၂ဆိုတော့၄အမြောက၃နဲ့၃အမြောက၄နဲ့အဖြေနဲ့တူတယ်ပေါ့ဒါဆိုရင်မြောက်တဲ့အခါမှာကိန်းနှစ်ခုပေါ့နော်၃ခုမဟုတ်တော့2ခုကိန်းနှစ်ခုမြောက်တဲ့အခါမှာရှေ့နောက်အစီအစဉ်ကအရေးမကြီးဘူးကြိုက်တဲ့ကိန်းကိုအရှိမထားပြီးမြောက်လို့ရတယ်ဖြစ်တူတယ်အဲ့ဒါဘာဂုံတတိလဲဆိုရင်အမြောက်ဖလေရာဂုံတတိတဖန်နဲ့အမြောက်ဇရာမတုံညာနဲ့တုံညာနဲ့မြောက်တုံညာရတယ်ဟုတ်ပြီနော်တုံညာရတယ်နော်တုံညာတုံညာလေတုံညာပေါ့နော်တုံညာနဲ့တင့်နဲ့မြောက်တော့ဘယ်လောက်ပဲလဲတုံညာပဲရမယ်တည့်ရတုံညာရမြောက်နဲ့တုံညာပဲရမယ်နော်အဲ့တော့တုံညာတလီနဲ့တုံညာတုံညာလီနဲ့တုံညာအဲ့ဒီနှစ်ခုလုံးအဖြေဘယ်လောက်ရမှာလဲဆိုရင်တုံညာပဲရမယ်အဲ့တော့၃ညနဲ့2နဲ့မြောင်ရင်ရော၃ညရဲ့2ရဲ့မြောင်ရင်ဘယ်လောက်ပဲလဲ၃ညပဲ2ရဲ့၃ညရဲ့မြောင်ရင်၃ညပဲဒါကြောင့်မလို့၃ညအမြောင်2ဖြစ်ဖြစ်2အမြောင်၃ညဖြစ်ဖြစ်တို့နှစ်ခုရဲ့အဖြေကဘယ်လောက်ပဲလဲ၃ညပဲရတယ်ဒါက၃ညနဲ့၃နဲ့မြောက်တဲ့အဖြေ၃ညပဲရမယ်၃ရဲ့၃ညရဲ့မြောင်ရင်၃ညပဲရမယ်ဒါကြောင့်မလို့၃ညအမြောင်၃နဲ့၃အမြောင်၃ညတို့နှစ်ခုမြောက်တဲ့အဖြေဘယ်လောက်ပဲလဲ၃ညပဲရမယ်ဒါက၃ညနဲ့4နဲ့မြောက်မယ်ဒါမှမဟုတ်ရှင်၄ရက်၃ညရက်မြောက်မယ်သူတို့အဖြေဘယ်လောက်ပဲလဲ၃ညပဲရမယ်ဒါကြောင့်မို့လို့ဒီကနေဘာနားလဲပါလို့ဆိုစင်မတို့ကစသည်တို့ကိုရသည်တဲ့ဘာနားလဲဆိုရေဘူးကအဖြစ် A သည်အပြစ်ကိန်းတစ်ခုဖြစ်လေရင်၃ညအမြောက် A ဖြစ်ဖြစ် A အမြောက်၃ညဖြစ်ဖြစ်သူ့ရဲ့အဖြေကဘယ်လောက်လဲ၃ညပဲဖြစ်တယ်ဒါကြောင့်မို့လို့၃ညနဲ့မိသည့်အပြစ်ကိန်းကိုမဆူမြောက်လေရင်အဖြေသည်၃ညပဲပြန်ရပါသည်လို့မှတ်ကမယ်နော်၃ညနဲ့ A နဲ့မြောက်လေဘယ်လောက်ပဲလဲ၃ညပဲရမယ်ဧရ၃ညအမြောက်လဲ၃ညပဲရမယ်၃ညနဲ့ဘာနဲ့မြောက်မြောက်အဖြေသည်၃ညပဲရတယ်အဲ့တော့အမြောက်ထတူရကိန်းကိုစဉ်းစားမယ်ဆရာမတို့အရှိမှတော့အပေါင်းထတူရကိန်းကိုရှာခဲ့တယ်နော်အပေါင်းထတူရကိန်းဆိုတာဘာလို့လဲဟိုသိခဲ့တယ်နော်၃ညကိုပြောတာနော်အခုလဲအမြောက်ထတူရကိန်းကိုတွားမယ်ဒါကခုနအမြောက်စရာလေးပေါ့အဘိကျေးဇူးမဆိုင်ဆာလေးရှင်းတော့မယ်အမြောက်စရာတဲ့ 1.2 ပေါ့တိတသမ2ကိုကြည့်ချင်းအပြည့်တိ2မိသည့်အပြည့်ကိန်းမဆိုမြောက်လက်ရင်မြောက်လက်ဒီအမြဲတမ်းထို့အပြည့်ကိန်းပင်ရကြအောင်အောက်ပါအတိုင်းတွေ့ရတယ်တိရဲ့၃ညရဲ့မြောက်ရင်ဒီမှာအနည်းရေးပြရအောင်အဓိက1ကိုပြောချင်တာတိနဲ့၃ညနဲ့မြောက်လဲ၃ညပဲရတယ်၃ညနဲ့တိနဲ့မြောက်လဲ၃ညပဲရတယ်တိမရအောင်နော်၃ညပဲရတာ၃ညတက်လို့၃ညအဲ့လိုပဲတစ်ရဲ့မြောင်းနဲ့အဖြေပါရလေတစ်ပဲရတယ်။နော်တစ်နဲ့မြောင်းနဲ့အဖြေရတစ်ပဲရတယ်။တစ်ရဲ့နှစ်ရဲ့မြောင်းရောဒါမှမဟုတ်နှစ်ရဲ့တစ်ရဲ့မြောင်းရောအဖြေဘယ်လောက်ပဲလဲနှစ်ပဲတစ်နှစ်လီကလည်းနှစ်နှစ်တလီကလည်းနှစ်ဒါဆိုရင်တစ်သုံးလီရောသုံးမယ်သုံးတလီရလည်းသုံးမယ်ဒါဆိုလို့ရှိရင်တို့ဖြစ်တော့ကြောင့်တစ်ကိုအမြောက်ထတူရဂိန်းလို့ခေါ်တယ်။တစ်နဲ့မိသည့်အပြည့်ဂိန်းနဲ့မဆိုမြောက်မြောက်ဥမာတစ်နဲ့သုံးနဲ့မြောင်းရင်သုံးမယ်ရမှာပဲ။၃နဲ့၁နဲ့မြောက်လဲ၃ပဲရမယ်။၁ရဲ့၂ရဲ့မြောက်လဲ၂ပဲရမယ်၂ပဲရမယ်။၂ရဲ့၁ရဲ့မြောက်လဲ၂ပဲရမယ်။ဒါကြောင့်မလို့ဆိုတော့တစ်ကိုအမြောက်ထတူရဂိန်းလို့ခေါ်တယ်။မှတ်ထားမယ်နော်။အဲ့တော့တစ်နဲ့ဘယ်ဂိန်းနဲ့မြောက်မြောက်အဲ့ဒီမြောက်တဲ့ဂိန်းပဲပြင်ရတယ်။ဒါကြောင့်မလို့တစ်ကိုဘာလို့ခေါ်လဲဆိုရင်အမြောက်ထတူရဂိန်းလို့ခေါ်တယ်။ A ဒီအပြည့်ဂိန်းတစ်ခုဖြစ်လဲရင်တစ်အမြောက် A ညံ့ချင်း A အမြောက်တစ်ညံ့ချင်း A ဖြစ်တယ်။တစ်နဲ့ A နဲ့ပဲမြောက်မြောက်A နဲ့တင်းနဲ့ပဲမြောက်မြောက်အဖြေသေးပါရမှာလေ A ပဲရမှာဒါက A နဲ့နမူနာပေးတာပေါ့အဲ့တော့ဒီနေမှာ B D အပြည့်ကိန်းတစ်ခုဖြစ်လိုက်ရင်ဆိုရင်တစ်အမြောက် B ညီမချင်း B အမြောက်တစ်ညီမချင်း B ဖြစ်တယ်လို့နားလည်ရမယ်ဒါကြောင့်မို့လို့တစ်ကိုဘာလို့ခေါ်လဲဆိုရင်အမြောက်ထတူရဂိန်းလို့ခေါ်တယ်အပေါင်းထတူရဂိန်းရ၃ညာအမြောက်ထတူရဂိန်းရ၁
ဒါဆိုရင်တိတ္တမ3တမ2အမြောက်ဖတ်ဆက်ရဂုံတတိအခုတင်မှာကအမြောက်ဖတ်ဆက်ရဂုံတတိကိုတင်မှာကျွန်တော်တို့တစ်ခါတင်လို့ရှိရင်ဖလှယ်ရရယ်ဖတ်ဆက်ရအဲ့လိုတင်တယ်နော်အဲ့တော့ကျွန်တော်တို့အရှိမတင်ခဲ့တယ်ဖတ်ဆက်ရဆိုတာဂိမ်း3လုံးရှိရမယ်အဲ့တော့ဂိမ်း3လုံးကိုစက်မြောက်ကြည့်ကြမယ်တဲ့ဥပမာ6ဆိုတဲ့ဂိမ်းရယ်5ဆိုတဲ့ဂိမ်းရယ်ပြီးတော့4ဆိုတဲ့ဂိမ်းရယ်အဲ့3ခုကိုမြောက်တဲ့အခါမှာတို့ရဲ့မြောက်လက်ကိုကြည့်ကြည့်ရအောင်ကြည့်မယ်နော်မြောက်လက်အရင်ဆုံးဆရာမက6ရယ်5ရယ်4ရယ်ဒီမှာကျွန်မကြမ်းပြမယ်နော်6ဆိုတဲ့ဂဏန်းရယ်ပြီးတော့5ဆိုတဲ့ဂဏန်းရယ်ပြီးတော့4ဆိုတဲ့ဂဏန်းရယ်နော်6ဆိုတဲ့ကဏ္ဍရယ်ပြီးတော့5ဆိုတဲ့ကဏ္ဍရယ်ပြီးတော့4ဆိုတဲ့ကဏ္ဍရယ်ဟုတ်ပြီအဲ့3ခုစပါတို့ကမြောက်တဲ့အခါမှာရမတစ်ခေါက်မှာဆရာမကဘာလုပ်မလဲဆိုရင်အဲ့ဒီနော်အဲ့ဒီ6နဲ့5နဲ့ကိုဂွင်းခတ်ပြီးတော့မြောက်မယ်ဟုတ်ပြီနော်6နဲ့5နဲ့ကိုဂွင်းခတ်ရမယ်နောက်တစ်ခေါက်ကျရင်ဆရာမကအနောက်ကကိန်းဖြစ်တဲ့5ရယ်4ရယ်ကိုဂွင်းခတ်ပြီးတော့မြောက်မယ်အဲ့ဒီမှာနမူနာပေးရတယ်6 5လေးမှာဆရာမက6နဲ့5ကိုအရင်မြှောက်မယ်လို့ပြောတာလက်သေးခွင်းနဲ့ထည့်ရလားအဲ့တော့6 5လေးက45အဲ့တော့45ကျန်တာကအမြှောက်လေးဆိုအမြှောက်လေး45လေးလေးက180ဒါဆိုရင်6 5လေးကိုမြှောက်တဲ့အခါမှာအရှိကိန်းနှစ်ခုကိုအရင်မြှောက်ပြီးတော့မှရတဲ့အဖြေနဲ့အနောက်ကိန်းနဲ့မြှောက်တဲ့အခါမှာအဖြေဒီဘယ်လောက်လဲ180ရတယ်ဟုတ်ပြီအဲ့လိုအမြှောက်ကမှဆိုတော့ကြည့်အောင်သို့မဟုတ်တဲ့6 5လေးပဲဒီကဆရာမက5နဲ့4နဲ့ကိုအရင်မြှောက်မယ်အဲ့တော့တို့လက်သေးခွင်းနဲ့ထည့်တယ်အဲ့တော့6အမြောက်6အမြောက်5လေးလီက20 6အမြောက်20 6 20လီက180လို့ဆိုပြီးတော့ရတယ်ဒါဆိုရင်ဂိမ်း3လုံးမြောက်တဲ့အခါမှာစမတို့မြောက်တဲ့အခါမှာလက်သေးခွင်းကိုခတ်တဲ့အခါမှာပုံစံ2မျိုးခတ်လို့ရတယ်ပထမ1မျိုးကအရှိယဂိမ်းနှစ်ခုကိုခတ်ပြီးတော့မြောက်လဲရတယ်နောက်တစ်မျိုးကကျတော့အနောက်ကဂိမ်းနှစ်ခုကိုခတ်ပြီးတော့မြောက်လဲရတယ်တို့ရဲ့အဖြေဟာအတူတူပဲဆိုတော့စမတို့ဒီမှာကြည့်လိုက်ရင်သိသွားတာပေါ့ဒါကြောင့်မို့လို့ ਈ တွင်တဲ့ဝင်းစာ6အမြောက်5ဂွင်းပိတ်အမြောက်5ဒါအရှိကိုဂွင်းခတ်တာအဲ့ဒီအဖြေရတဲ့6အမြောက်ဝင်းစာ5အမြောက်5ဒါကအနောက်ကိုဂွင်းခတ်တာအဲ့ဒီအဖြေနဲ့နှစ်ခုစလုံးဒီဘလောက်လဲ180ဖြစ်တယ်တဲ့ဒါကြောင့်မို့လို့ရေဘူးကအဖြစ် A, B နဲ့ C တို့ဒီအဖြစ်ဂိမ်း3ခုဖြစ်လည်းရင်3ခုဖြစ်ရမယ်နော်ဆက်မလို့အခုတင်တာဖတ်ဆက်ရအောင်တင်တာဖတ်ဆက်ရဆိုတော့3ခုဖြစ်ရတယ်3ခုဖြစ်လည်းရင်ဝင်းစာ A အမြောက် B ဂွင်းပိတ်အမြောက် C အရှိနှစ်ခုကိုဂွင်းခတ်တာဒါမို့လို့ရှိရင်အဲ့ဒီအဖြစ်ကညီမချင်း A အမြောက်ဂွင်းစာ B အမြောက်စီဂွင်းပိတ်ဖြစ်တယ်အနောက်နှစ်ခုဂွင်းခတ်လဲရတယ်တဲ့အဖြစ်တူတယ်တဲ့အဲ့ဒါကဘာကြောင့်လဲဆိုရင်အမြောက်ဖတ်ဆက်ရာဂုံတတိဖြစ်တယ်အဲ့ဒါဆိုအပြောမယ်ဆိုလို့ရှိရင်ဆရာမတို့ပြန်တွေးမယ်နော်အပေါင်းနဲ့ပတ်သက်ပြန်တွေးမယ်ဖလှယ်ရဆိုတာကဂိမ်းနှစ်ခုပြောတာ A ရယ် B ရယ်ဂိမ်းနှစ်ခုတကယ်လို့အပေါင်းဖလှယ်ရဆိုရင် A အပေါင်း B လို့ရေးမယ် A အပေါင်း B ဒီဘာနဲ့ညီလဲဆိုရင် B အပေါင်း A နဲ့ညီတယ်အဲ့ဒါကအပေါင်းဖလှယ်ရအမြောက်ဖလှယ်ရဆိုရင်တော့ A အမြောက် B ဒီဘာနဲ့ညီမယ်ဆိုရင် B အမြောက် A နဲ့ညီမယ်အဲ့ဒါကဘာလဲဆိုတော့အမြောက်ဖလှယ်ရအဲ့ဖလှယ်ရနော်ဖတ်ဆက်ရကြတော့အဲ့လိုမဟုတ်ဘူး A အပေါင်း B အပေါင်း C ပေါ့သုံးခုပေါ့အဲ့ဒီသုံးခုကိုကျမတို့အရှိကိုခွင်းခက်လဲရတယ်ဒါမှမဟုတ်လို့ရှိရင် A အပေါင်း A အပေါင်း B အပေါင်း C ကိုကျမတို့ဒီဘာလဲအနောက်ကိုခွင်းခက်လဲရတယ်အဲ့ဒါဘာလဲဆိုတော့အပေါင်းဖတ်ဆက်ရတကယ်လို့အဲ့တော့ကိုကျွန်တော်တို့ကအမြောက်ဖတ်ဆက်ရဖြစ်ချင်နေဆိုရင်ဒီအလဲကအပေါင်းနေရာလေးတွေပါကျွန်တော်တို့ဒီမှာထည့်အောင်မလဲအမြောက်လေးတွေထည့်လိုက်လို့ရှိရင်ဘယ်လိုဒီဖြစ်ပါလဲဆိုရင်အမြောက်ဖတ်ဆက်ရဖြစ်သွားတယ်เนาะအမြောက်ဖတ်ဆက်ရဖြစ်သွားတယ်ဒါပဲအဲ့အလေးပဲကွာတာအဓိကကဖလှယ်ရဆိုရင်နှလုံးဖတ်ဆက်ရဆိုလို့ရှိရင်၃လုံးအပေါင်းဆိုရင်အလဲကအပေါင်းထည့်လိုက်အနှုတ်ဆိုရင်အလဲကနေဟောအနှုတ်လေးပြတော့ဗလိအမြောက်ဆိုရင်အလဲကနေပြီးတော့အမြောက်ထည့်လိုက်ဒါပဲဘာတို့ကိုတည်တာဘုရားအပေါင်းထတ်တူရဂိမ်းဆိုတာကတုံညာဖြစ်တယ်အမြောက်ထတ်တူရကိစ္စလာကတစ်ဖြစ်တယ်ဒါကိုသိရမယ်ဤဒီကိုအပြည့်ကိန်းများအတွက်အမြောက်ဖတ်ဆက်ရဂုံတတိလို့ခေါ်တယ်ဒါကြောင့်မလို့ဒီပုံစံဒီအမြောက်ဖတ်ဆက်ရဂုံတတိဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီအချက်လေးကိုတရားမှတ်ထားမယ် A, B, နှစ် C တို့ဒီမိသည့်အပြည့်ကိန်းများမစုဖြစ်လည်းရင်နံပါတ်1 A အမြောက် B ဆိုတာ B အမြောက် A နဲ့ညီတယ်အဲ့ဒါကဘာဂုံတတိလဲဆိုရင်အမြောက်ဖလှယ်ရဂုံတတိဂိမ်းနှစ်ခုဆိုရင်ဖလှယ်ရနံပါတ်2 1အမြောက် A ညီမချင်း A အမြောက်1ဒီ A ရတယ်ဒါကြောင့်မလို့ကျွန်တော်ကဒီ1ကိုဘာလို့ခေါ်လဲဆိုရင်အမြောက်ထတ်တူရဂိမ်းလို့ခေါ်တယ်သူနဲ့ဘာနဲ့မြောက်မြောက်အဲ့ဒီမြောက်တဲ့ဂိမ်းပြင်ရတယ်ဒါကြောင့်မို့1ကအမြောက်ထတ်တူရဂိမ်းနောက်ကနံပါတ်3ကဂွင်းစား A အမြောက် B ဂွင်းပိတ်အမြောက် C ညီမချင်းက A အမြောက်ဂွင်းစား B အမြောက် C နဲ့တူတယ်ဒါကြတော့ဂိမ်း3လုံးမြောက်ချင်းမလို့သူကအမြောက်ဖတ်ဆက်ရဂုံတတိအဲ့တော့၄ကျင်ကန်း 1.3 ပေါ့သူကလွယ်ပါတယ်ဒီအပေါ်တွေရရင်ရတယ်
အောက်ပါညီမြချင်းများတွင်မိသည့်ဂုံတတိကိုအသုံးပြုထားကြောင်းဖော်ပြပါတယ်။နမကကြီးက42အမြောက် A ဟာတဲ့ A အမြောက်42နဲ့ညီတယ်တဲ့ဒါမိကုံကတတိပဲပါတာနော်ဒီနောက်ကစာလေးကကိုယ့်ကိုဖြည့်ပြရတာအဲ့ဒါဆင်မလို့ကဘာဂုံတတိကိုသုံးလဲဆိုရင်သူကအမြောက်မှုလို့အမြောက်ဖြစ်ကမယ်ပြီးတော့ကိန်းနှလုံးမှုလို့ဖလဲရဒါကြောင့်မလို့အမြောက်ဖလဲရဂုံတတိခါခွေရာ72အမြောက်ခွင်းစား9အမြောက် A ခွင်းပိတ်ညီညာချင်းဟာခွင်းစား72အမြောက်9ခွင်းပိတ်အမြောက် A နဲ့ညီတယ်အဲ့ဒါကဘာဂုံတတိလဲဆိုရင်အမြောက်ဖဆက်ရဂုံတတိကိန်းသုံးလုံးမြောက်ချင်းဆိုရင်အမြောက်ဖဆက်ရဂုံတတိကားငယ်ရာ15အမြောက် A ညီညာချင်းဟာ A အမြောက်15နဲ့ညီတယ်အဲ့ဒါကဘာဂုံတတိလဲဆိုရင်အမြောက်ဖလဲရဂုံတတိကိန်းနှစ်ခုမှုလို့ကိန်းနှစ်ခုမြောက်ချင်းဟာအမြောက်ဖလဲရဂုံတတိကကြီးရာကွင်းစာ A အမြောက်9ကွင်းပိတ်အမြောက်2ညီညာချင်းဟာ A အမြောက်ကွင်းစာ9အမြောက်2ကွင်းပိတ်အရှိကိုကွင်းခတ်လိုက်ရတယ်အနောက်ကွင်းခတ်လိုက်ရတယ်ဒီလိုပြောချင်တာအဲ့ဒီအဖြေတူရဲဆိုတာဟာဘာဂုံတတိလဲဆိုရင်အမြောက်ဖဆက်ရာဂုံတတိဘာသာလဲဆိုရင်သူတို့ကကိန်းသုံးလုံးမှုလို့အလဲရအမြောက်ပါလို့အမြောက်ဖဆက်ရာဂုံတတိဒါကြောင့်မို့လို့ဖလဲရဆိုတာကိန်းနှလုံးဖဆက်ရဆိုတာကကိန်းသုံးလုံးနောက်တော့ကအမြောက်ထတ်တူရာဂိန်းဆိုတာတစ်ကိုပြောတာဖြစ်တယ်အပေါင်းထတ်တူရာဂိန်းဆိုတာကတုံညာကိုပြောတာဖြစ်တယ်